ာချင်းမြတန်တဲ့ဘာသာပြန်ဆိုထားသောလေယူးတုံတုံဒုတိယတွင်အပိုင်း44ရပ်ဘဒလာကရင်ဖွင့်နေသည်ရပ်ဘဒလာရင်ဖွင့်သည်ကိုကြားရခဲ့သည်သူ့မျက်နှာဖုံးချွတ်သည်ကိုငြင်းရခဲ့သည်ယခုသူ၏ပဂရီမျက်နှာကိုငြင်းရပြီသူ့မျက်နှာထားကတင်းမာလျက်ရှိသည်အဖေကိုမုန်းသည့်အမုန်းအမေအတွက်ပူသည့်အပူသည်တင်းမာသည့်မျက်နှာပေါ်တွင်အထင်းသားပေါ်နေသည်ဒေါ်လင်းယူလာလီကထောက်ပံ့နေဟုတ်လားသူကဘာထောက်ပံ့မှာလဲသူတော်စကားလက်တို့ပို့တဲ့ငွေလေးနဲ့စားတောက်နေရတာ哦ဩလက်စားသက်တော့မင်းစီကပို့နေတာ哦ကောင်းပါတယ်ကောင်းပါတယ်ဒါပေမဲ့ကိုကကူညီထောက်ပံ့ရတယ်ဆိုတာကိုလူသိအောင်ထုတ်ကြွားတာကတော့အောက်တန်းကြားလာတယ်ကွယ်ကျုပ်ကိုနှိမ်ညင်လို့ဆိုပါတော့ကဲကဲကျုပ်မင်းကိုပြန်ရောပေးပါမယ်ဟုတ်ပြီလားသိကောင်းတာပေါ့ရှင်စကားလက်ကတမင်အရွက်တိုက်ပြောပြီးပြုံးလိုက်သည်ရပ်ဘဒလာကပြန်ပြုံးသည်ကြည်စံပတ်စံအကြောင်းပြောယုံကလေးနဲ့မင်းမျက်နှာကကြည်လင်လာတာပဲအေကနာမင်းမှာစကော့သွေးလဲပါမယ်ယေဝရီသွေးလဲပါမယ်အိုင်ရစ်သွေးလဲပါမယ်မပါဘူးလို့မင်းတော်ဝင်ခံရဲလားတော်ပါစကားလက်ကကို့တော်လေးကိုထောက်ပံ့တာရှင့်ကိုထုတ်ကြွားနေစရာမလိုပါဘူးအဖြစ်ကိုပြောတာပါတော်လေးကစကားလက်ကိုပတ်စံလုပ်တဲ့ဆက်များအောင်းမင်နေသလားမသိဘူးငွေပို့ပြီးပို့ဖို့ပဲတကြီးကြီးစာရင်းနေတာပဲဒီမှာဖြစ်ကို့ဟာနဲ့ကိုလုံးလဲလိုက်နေတာရှင်ဖေကဘာဖြစ်လို့ဆုံးတာလဲငတ်တဲ့ယောဂါပေါ့ငတ်တဲ့ယောဂါရဲ့မဖြစ်နိုင်တာကိုမျော်လင့်နေယောဂါရဲ့အဲ့ဒီယောဂါနှစ်ခုပေါင်းပြီးသိရဆိုပါတော့သူ့ဖို့တော့ဘာရေးလဲသူ့ငတ်ခံနိုင်ရင်ခံပေါ့ဒါပေမဲ့အမေနဲ့ကြုံညမကိုလေသူ့လိုလိုက်ပြီးအငတ်ခံခိုင်းလို့ဘဲဖြစ်မလဲခုတော့ဟန်းကြသွားပါပြီသူမရှိတော့ကူညီနိုင်တာပေါ့ကျောက်သူတို့ကိုချားလက်စတန်မှာအိမ်တလုံးဝယ်ပေးပြီးပြီအစီကံတွေဘာတွေလဲထားပေးထားပြီးပြီဒါတောင်ကျောက်ကထောက်နေတယ်ဆိုတာလူသိခံလို့မဖြစ်သေးဘူးဘာဖြစ်လို့ချားလက်စတန်မြို့အကြောင်းမင်းလဲကောင်းကောင်းသိတာပဲရောက်ဖူးတယ်မဟုတ်လားကျုံမိသားစုကစင်းရဲခြင်းစင်းရဲပေမဲ့မာနကတော့အကြီးသားမောင်ခိုကုံကူဖဲရိုက်ကော်စိုးဤတမလုပ်ငန်းမျိုးကရတဲ့ငွေနဲ့ထောက်ပံ့တာကိုလူသိစေခြင်းမမရဘူး။ဒါကြောင့်အဖေအသက်အာမခံထားတဲ့ငွေတွေပြန်ထုတ်ရတယ်လို့ပြောနေရတယ်။အဖေကသူ့ကိုယ်သူအငတ်ခံပြီးအစင်းရခံပြီးအသက်အာမခံငွေတွေသွင်းတယ်ပေါ့လေ။သူတို့ဒီလိုပြောတော့အဖေကိုလူတွေကပိုးတောင်ချီးမွမ်းကြသေးတာပေါ့။အငတ်ခံပြီးမိသားစုကိုတင်နှောင်းတင်တယ်နေနိုင်အောင်လှုပ်သွားတဲ့မဟာအာဇာနည်ကြီးပေါ့။တကယ်ကကျုပ်အမေနဲ့ညီမဟန်ကြပန်ကြဖြစ်နေတာကိုသိရင်တင်းချိုင်းကထလာပြီးရန်လို့အုံးမလားမသိဘူးကျုပ်ဖေကတေးခြင်းလုံးတေးသွားရတာသူဝမ်းမြောက်ဝမ်းသာနဲ့တေးသွားရတာကိုတော့ကျုပ်စိတ်မကောင်းဘူးဘာဖြစ်လို့ဘူဂျုံလေးလက်နှချတော့ကသူ့တေးတာအဖေလိုရှေ့လူကြီးမျိုးအကြောင်းမင်းလည်းသိတာပဲခစ်သည်နဲ့ဘယ်တော့မှအံဝင်ခွင်ကြနေတာမှမဟုတ်တာရှေ့ခေအကြောင်းကိုကြီးပြောနေမှာပဲဒီမှာဘူကြီးပါလားရှေ့လူကြီးတွေကဒီလိုပဲလားဟင်စကားလက်ကသူ့အဖေကိုအမတ်ရပြီးမေးလိုက်သည်မဟုတ်ပါဘူးမင်းတို့ဦးလေးဟင်နရီလိုမစ္စတာမယ်ရီဝဲသားတို့လိုအဖိုးကြီးတွေကိုကြည့်ပါလားဒီလိုမဟုတ်ပါဘူးခင်နဲ့အညီလိုက်လိုက်လျော်လျော်နေတတ်တယ်သူတို့ကြတော့ပိုတော်ငဲလာသေးတယ်ထင်ရတယ်ဒီနေ့မနက်ကပဲမယ်ရီဝဲသားကိုတွေ့ခဲ့သေးတယ်ရီနီရဲ့မုတ်လဲကိုမောင်းလို့လှဲမောက်လာတာကတကယ်လှဲသမားကြနေတာပဲမြင်းကိုတော့ဆဲလိုက်သေးတယ်အိမ်ထဲကထွက်ပြီးအလုံးလို့ရတာ10နှစ်လောက်ပိုးငယ်သွားတယ်ထင်နေတဲ့ချွေးမညူစုတာလည်းမခံရတော့ဘူးတဲ့ချွေးမကညူစုတာထက်လှဲမောက်ရတာကိုပျော်တယ်တဲ့မင်းဦးလေးဟင်နရီကြတော့ကောတရားရုံးရောက်ရင်ရန်ကြီးတွေကိုစော်ရနှက်ရလို့ပြောလို့မုတ်ဆိုးမာရီမိဝမယ်ကလေးတွေကိုအခမဲ့အမှုလိုက်ပေးရတာကျေနပ်လို့ပြည်ရင်းဆက်တာမဖြစ်ရင်ဒီလောက်ဆိုဘယ်မှာရှင်းနေလိုက်တော့မလဲအငိမ့်သားယူပြီး
ခန္ဓာယောဂါကိုကုနေရတော့မှာပေါ့အခုတော့ခါးတောင်နာကျင်ရတော့မှာမဟုတ်ဘူးသူတို့ဟာလောကကြီးအတွက်ပြန်သုံးကြနေတယ်လေလောကကြီးအတွက်သူတို့လှုပ်ပေးနိုင်တာတွေရှိတယ်ဆိုတာသိသွားတယ်ဒီတော့သူတို့ဘဝဟာနှုတ်ပြိုလာတာပေါ့တကယ်တော့ဒီခေတ်ကြီးဟာလူအိုတွေကိုနောက်ထပ်အခွင့်အရေးတစ်ခုထပ်ပေးလိုက်တာပဲဒါပေမဲ့တချို့လူငယ်တွေကြတော့လေတမျိုးလူသားငယ်တွေစိတ်ကကြုတ်အဖေလိုမင်းဖေတို့လိုရှေးခေတ်ကိုပြန်ပြီးတန်းတားနေကြတယ်ခေတ်သစ်နဲ့အံဝင်ခွင့်ကြအောင်မနေတတ်ဘူးနေလဲမနေနိုင်ဘူးပြောရင်ဆိုရင်စိတ်မချမ်းသာစရာအကြောင်းပြောဖို့စကားဆက်မိလာပြန်ပြီရဘတ်တလာကစကားဖြဲ့၍ပြောင်းလိုက်သဖြင့်စကားလည်းထိတ်လန့်သွားသည်စကားအထစ်ထစ်အငုံငုံဖြစ်နေသည်ဘာဘာလဲဟင်အက်ရှလီအကြောင်းကိုပြောတော့မြည်ဟုစကားလက်ထင်သည်မင်းအကြောင်းကိုကြုတ်ကောင်းကောင်းသိတယ်မင်းဟာသစ္စာရှိလိမ့်မယ်သိခါရှိလိမ့်မယ်ဂရိတီလိမ့်မယ်လို့ကြုတ်သက်သက်လုံးမမျောလင့်ဘူးဒါပေမဲ့မိုက်တယ်လို့ပြောခြင်းပြောမင်းကတော့ကြုတ်ယုံခဲ့တယ်ရှင်ပြောတာစကားလက်နားမလဲဘူးဘူကြီးပဲတလားမင်းနားလဲပါတယ်ဘာကြောင့်နားမလဲရမှာလဲမင်းမျက်နှာကိုကြည့်လိုက်ရင်သိတာပဲမင်းမျက်နှာကမလုံမလဲဖြစ်နေတဲ့မျက်နှာမျိုးမဟုတ်ဘူးလားခစောစောကမင်းစီကလာရင်ကျုံ IV လမ်းပေါ်ကဖြတ်ပြီးမြင်းစီလာတယ်လှမ်းခေါ်တန်းကြားလို့လှဲ့ကြည့်လိုက်တော့မီလာနေနဲ့တွေ့တယ်အဲ့ဒါနဲ့သူ့နဲ့စကားပြောခဲ့ရတယ်ဟုတ်လားအဲ့ဒါဘာဖြစ်လို့လဲသူ့နဲ့အေးဆေးဆေးစကားပြောခဲ့ရတယ်သူကပြည်နယ်တပ်တွေရှုံးကန်နေနောက်ဆုံးဝင်ချိန်မှာပြည်နယ်ဘက်ကဝင်တိုက်တဲ့အတွက်ကျုပ်ကိုချီးကျူးပါတယ်တဲ့ဒါမှတကယ်တက်တီးတဲ့ဟွန်းကတိကသက်မီလာနီလောက်ယူတာမီလာနီပဲရှိတယ်ရှင်သူရဲကောင်းပြီးပြီးတတိကောင်းပြလိုက်တာကံကောင်းလို့သူအဲ့ဒီညကမသေးတာပေါ့ကျုပ်ထင်ပါတယ်အဲ့ဒီညကသူသေးသွားရင်လေအရေးတော်ပုံအတွက်သူ့ကိုသူအသက်ဆွန့်တယ်လို့ထင်သွားမှာပဲအတ္တလန္တာမှာဘာလာလှုပ်လဲလို့ကျုပ်ကမေးတော့တော်တော်အံ့ဩသွားပုံရတယ်ဘာမှမသိဘူးလားတဲ့ခုသူတို့ဒီအိမ်မှာနေတယ်တဲ့မင်းကျေစုကြောင့်အရှလေကလည်းမင်းတစ်ခွဲဆံမှာအဆုရှင်တယောက်ဖြစ်နေပြီတဲ့အဲ့ဒါဘာဖြစ်လဲစကားလက်ကခက်ပြက်ပြက်မေးသည်တစ်ခွဲဆံဝဲဖို့ကျုပ်မင်းကိုပတ်စံချေးတော့ကစီကန်းချက်တစ်ချက်ပါတယ်လေအဲ့ဒီစီကန်းချက်ကိုမင်းလည်းသဘောတူခဲ့တယ်ဒီပတ်စံနဲ့အရှလေကိုထောက်ပံ့ခြင်းမပြုပါဘူးဆိုတဲ့စီကံချက်ရှင်တော်တော်စော်ကားပါလားရှင်ပဆံကိုစကားလက်ပြန်ဆက်ပြီးပြီမဟုတ်လားခုစကားလက်တခွဲဆက်စကားလက်ပိုင်းနေဒီသက်ဆက်နဲ့စကားလက်ဘာသာစကားလက်ဘာလို့လို့ရှင်နဲ့ဘာဆိုင်လို့လဲနေစမ်းပါအောင်ကျုပ်အကျွေးကိုမင်းဘယ်ကပဆံနဲ့ပြန်ဆက်တာလဲမသိရဘူးလားအိုးသိအောင်မီးဆက်တာပေါ့ရှင်ကျုပ်ချိလိုက်တဲ့ပဆံနဲ့အရင်တီးပြီမင်းသက်ဆက်ကိုထောင်းတာမဟုတ်ဘူးလားဒီတော့ဒီသက်ဆက်ဟာလေကြုတ်ချေးလိုက်တဲ့ပတ်စံနဲ့ဝယ်တဲ့သက်ဆက်ခုဒီသက်ဆက်ထဲမှာအက်ရှလေးကိုအစုတဝက်ခွဲပြီးလိုက်တယ်ဒီတော့အက်ရှလေးကိုထောက်ပန်းဖို့ကြုတ်ပတ်စံကိုအသုံးချတဲ့သဘောပဲမဟုတ်ဘူးလားမင်းဟာတော်တော်အရှက်နေတယ်စကားလက်ဘာသိခါမှလည်းမရှိဘူးအခုနေများကြုတ်ဝဲကျွေးကိုပြန်မပေးနိုင်သေးရင်ကြုတ်အတင်းတောင်းမယ်မပေးနိုင်ရင်မင်းကိုလေလံပစ်ပြီးကြုတ်ကျွေးကိုပြန်ယူအိုးပျော်စရာကြီးသူပြောပုံကအပြောအပြက်ပြောပုံမျိုးဖြစ်သည့်တိုင်သူ့မျက်လုံးတွင်ဒေါသရောင်တန်းနေသည်စကားလက်ကသူ့ဘက်သို့ဦးတည်လာသည့်ထိုးစစ်ကိုလက်မခံရန်သူကိုတံပြန်ထိုးစစ်ဆင်သည်အက်ရှလေးကိုရှင်ဘာကြောင့်ဒီလောက်မုန်းနေရတာလဲဟင်ရှင်သူ့ကိုမနာလိုလို့လားပြောပြီးနောက်စကားလက်သူ့နှခမ်းကိုသူကိုက်နေလိုက်သည်ရဘတ်တလာကခေါင်းကိုနောက်သို့လှန်ကခွထိုးခွက်လန်ရဲသည်စကားလက်မျက်နာတစ်ခုလုံးနေရဲလျက်ရှိသည်ဖြစ်မှဖြစ်ရလေကွယ်မင်းဟာအရှက်နဲယုံနေမကောက်ဘဝင်ကလည်းမြင်းလိုက်သေးတယ်သူကပြောသည်မင်းတွေးပုံကဟိုရုံးကတော့ကကိုးနောင်ကန်ကောင်းပါလေအတွေးမျိုးပဲရှိသေးတယ်ဒီထက်မတိုးတက်တော့ဘူးလားဟမ်ဟုတ်လားကဘာမှာငါထက်ချောတဲ့မိမတရားအောင်မှမရှိဘူးငါ့ကိုမြင်ဘူးတဲ့ယောက်ျားမှန်သမျှငါ့ကိုချစ်နေကြတယ်လို့များမင်းထင်နေလား
မဆိုင်ပါဘူးဘဝင်လည်းမမြင်ဘူးအရှမ်းမရှိတာလည်းမဟုတ်ဘူးစကားလက်ကဒေါသထွက်နေပြီရှင်ဘွားကြောင့်အရှလေးကိုဒီလောက်မုန်းနေလည်းမသိဘူးမနာလိုလို့ဒီလောက်မုန်းနေတာပဲဖြစ်မှာပေါ့ဒီအကြောင်းပြချက်တစ်ခုပဲစဉ်းစားလို့ရတယ်တခြားစဉ်းစားလို့မရဘူးဒီလိုဆိုရင်တော့နောက်ထပ်စဉ်းစားအောင်ကလေးမှာမင်းထင်တဲ့အကြောင်းပြချက်ကမှားနေပြီအရှလေးကိုဘာကြောင့်ဒီလောက်မုန်းရသလဲတဲ့ကျုပ်တို့ကိုမမုန်းပါဘူးမချစ်လည်းမချစ်ဘူးအဲတခုတော့ရှိတယ်အရှလေးနဲ့အရှလေးလိုလူမျိုးတွေကိုတော့ကျုပ်တနာတယ်တနာတယ်ဟုတ်လားတနာတယ်နည်းနည်းလေးအထင်သေးတယ်ဘာလဲမင်းမခံနိုင်ဘူးလားမခံနိုင်ရင်စိတ်ဆိုးပေါ့အားရအောင်စိတ်ဆိုးကျုပ်လိုလူဆိုးလူပင်မျိုးထက်အစတထောင်သားတယ်လို့ပြောရင်လည်းပြောအောင်မင်းစိတ်ဆိုးလို့အားရပြီပြောလို့အားရပြီဆိုတော့မှကျုပ်ဘာကြောင့်တနာတယ်ဘာကြောင့်အထင်သေးတယ်ဆိုတာအေးစီစီပြောပြမယ်တကယ်လို့မင်းစိတ်ဝင်စားတယ်ဆိုရင်ပေါ့လေစိတ်ဝင်စားပါဦးစိတ်ဝင်စားဦးဆိုရင်တော့လေပြောတော့ပြောရအောင်မဲတော်တော်ကြာမင်းဟာကျုပ်ကိုမနာလိုဖြစ်နေတယ်လို့ထင်ပြီးမင်းကိုမင်းအထင်ကြီးနေမှာဆိုလို့ကျုပ်သူ့ကိုတနာတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုဟာသေးဖို့ကောင်းရသားနဲ့မသေးသေးလို့ပဲကျုပ်ဒီလူကိုအထင်သေးတယ်ဘာဖြစ်လို့လဲဆိုတော့သူ့ကဘာလေးပြိုလဲပျက်စီးသွားတဲ့အခါမှာဘာမှမလုပ်တတ်မကင်တတ်နဲ့ရောင်တိရောင်ကန်ဖြစ်နေလို့သူပြောသည့်စကားနဲ့ခက်ဆင်ဆင်အတိတ်ပဲသူသည်စကားမျိုးကိုစကားလက်ကြားဘူးသည်ဤစကားလုံးများကိုလည်းကြားဘူးတရောင်ရောင်သူရရင်အချင်းနဲ့နေရာကိုမမှတ်မိတော့ရောသားထွက်နေသဖြင့်ပြန်၍လည်းမစဉ်းစားနိုင်တော့ရှင်းစိတ်ရှင်းသဘောအတိုင်းဆိုရင်တောင်ပိုင်းကလူကောင်းသူကောင်းမှန်သမျှတေပေးရတော့မယ်ပုံဖြစ်နေပြီကျုပ်ထင်ပါတယ်သူတို့စိတ်သူတို့သဘောနဲ့ဆိုရင်လေအက်ရှလီလိုလူမျိုးတွေကတေတာကိုပို့ပြီးသဘောကျမှာပါတင်းကြီးဘုံပေါ်မှာတောင်ပိုင်းပြည်နယ်အတွက်အသက်ကိုပေးလူသွားတဲ့ပြည်နယ်သူရဲကောင်းဆိုတဲ့ကြောက်တိုင်လှလာလေးစိုက်ရသေးချင်မှာပေါ့မဟုတ်ဘူးလားဘာဖြစ်လို့သေချင်ရမှာလဲဩတော်တော်ခတ်တဲ့ကလေးမှာပါလားမင်းရှိမှာစာလုံးကြီးတွေပုတ်လောက်ကြီးအောင်ရေးပြီးမှတိတော့မယ်ထင်ပါရဲ့တည်သွားရင်ခုသူတို့တွေ့နေရတဲ့ဒုက္ခဒုက္ခတွေမတွေ့ရတော့ဘူးလေသူတို့မရှင်းနိုင်တဲ့ပြဿနာတွေကိုရင်မဆိုင်ရတော့ဘူးပေါ့ကြင်ရခဲ့တဲ့မိသားစုလည်းဂုံရှိမယ်တည်တဲ့လူတွေဟာစိတ်ချမ်းသာကြတယ်လို့ကြားဘူးတယ်အရှလီဟာစိတ်ချမ်းသာနေတယ်လို့မင်းထင်နေလားဘာဖြစ်လို့စိတ်ချမ်းမသာရမှာလဲသူ့မှာဆက်ပြောမိပြူပြီးမှရက်သွားသည်ယခုတလောအရှလီတယောက်ရွှင်ရွှင်ပြပြမရှိညှို့ညှို့ငငယ်ဖြစ်နေသည်ကိုအမှတ်ရလာသည်အက်ရှလီတို့ဟူးရှ်တို့ဒေါက်တာမီတို့လိုလူတွေဟာစိတ်ချမ်းသာမယ်ထင်နေလားကျုပ်အဖေတို့မင်းအဖေတို့လိုပျော်မယ်လို့မင်းထင်နေလားဒါတော့အရင်တုန်းကလိုပျော်ချင်မှပျော်မှာပေါ့သူတို့မှာဥစ္စာလည်းပြတ်ပတ်စံလည်းမရှိရက်ဘဒလာကရဲနေသည်ပတ်စံမရှိလို့မပျော်တာမဟုတ်ဘူးတငယ်မရဲ့ပတ်စံမရှိလို့မပြောတာမဟုတ်ဘူးသူတို့ကြီးပြင်းလာတဲ့ကဘာသူတို့ကြီးပြင်းလာတဲ့ခကြီးပြက်စီးသွားလို့သိရလားသူတို့ကိုကြည့်ရတာကုန်းပေါ်ရောက်လာတဲ့ငါးကိုကြည့်ရသလိုကြောင်ကိုတောင်ပန်းတက်ထားတာကိုကြည့်ရသလိုလို꽈ကြနေတာလောကကြီးနဲ့ဘာမှအံမဝင်ဘူးသူတို့သိတာတနေ့နေ့မှာသူတို့ဟာတခုခုဖြစ်မယ်ယာရုအစဉ်အတန်တခုခုရမယ်တခုခုကိုလုပ်ရမယ်လို့တေချာပေါက်တွတ်ထားကြတာဒါပေမဲ့သူတို့မျှော်မှန်းထားတဲ့နေရာတွေသူတို့မျှော်မှန်းထားတဲ့အလုပ်တွေမရှိတော့ဘူးခကြီးပြောင်းသွားတဲ့အခါကျတော့သူတို့မျှော်လင့်ချက်တွေလည်းပျောက်သွားကြတယ်မင်းစမ်းသားကြည့်လေအက်ရှလီဆိုရင်သူ့မှာအိမ်မရှိတော့ဘူးယာကင်းလည်းမရှိတော့ဘူးသူတို့လိုလူကြီးလူကောင်းတွေဆိုတာလဲဘာမှအဖိုးမတန်တော့ဘူးတပြားဖို့ကိုအယောက်20သေးဖြစ်နေပြီဒီတော့အက်ရှလီလိုလူတယောက်အဖိုးဘာလို့ဆရာကြံသေးလို့လဲလက်ကြောတင်းအောင်လုံနိုင်သလားဆိုတော့မလုံနိုင်ဘူးစဉ်းစားနိုင်တဲ့ဉာဏ်ရှိလားမရှိဘူးကျုပ်ပြောရပါတယ်မင်းတစ်ခွဲဆက်ဟာအက်ရှလီဦးစီးနေပြီဆိုကြတဲ့ကရှုံးမှသေးကြနေပြီမရှုံးပါဘူးဒီလိုဆိုတိတ်တော်တာပေါ့မင်းအားတဲ့တင်းကိုနေတင်းလေးလောက်မင်းတစ်ခွဲဆက်စင်းကိုကြီးဝင်ပေးရပါမလားအိုး
ရှင်းမရှင်းကြည့်ချင်းကြည့်မကြည့်ချင်းနေပေါ့ကြည့်ချင်းခုသွားကြည့်မလားခရုဆိုင်စရာမလို့စတဲ့သွားကြည့်ယုံနေမကောက်တင်မင်းစီသွားကြည့်ချင်းလဲကြည့်ဦးခလေးမရဲ့တင်မင်းစီလဲကြုတ်ရောက်ဘူးပါဘီဒါပေမဲ့တင်မင်းကတော်တော်ထုံနေသီလားကြုတ်ကိုလက်မခံဘူးတော်ပြီလေတင်မင်းစီမသွားတော့ဘူးမင်းတို့သွားပြီပါဆိုရင်တော့မသွားတော့ဘူးမင်းအရေးတကြီးအတုံးလိုတော့ကကျုပ်ပစံကိုယူတယ်။အဲ့ဒီပစံကိုအတုံးချခဲ့တယ်။ကျုပ်ချေးတဲ့ပစံကိုဘယ်လိုသုံးရမယ်ဆိုတာနဲ့ပတ်သက်လို့လဲကျုပ်တို့နှစ်ယောက်သဘောတူခဲ့ကြတယ်။ဒီသဘောတူညီချက်ကိုမင်းဖောက်ဖျက်ခဲ့တယ်။မင်းတခုမှတ်ထားပါ။တနေ့ကျရင်မင်းကျုပ်စီကပစံချေးဖို့ကိစ္စပေါ်လာဦးမှာပါ။မင်းနောက်ထပ်သစ်ခွဲဆက်တွေဝဲနိုင်လာအောင်လားတွေဝဲနိုင်လာအောင်အရက်ဆိုင်တွေဖွင့်နိုင်လာအောင်ကျုပ်စီကိုအတိုးနည်းနည်းနဲ့လာပြီးပေါင်ရအောင်မှာပဲ။ကျေးဇူးတင်ပါတယ်ဒါပေမဲ့လောကကြီးမှာပတ်စံချေးရမယ်လို့ဆိုလို့ရှင်တယောက်တည်းရှိတာမဟုတ်ပဲဘာလိုက်သွားမှာပေါ့စကားလက်ကအေးဆက်ဆက်ပြောသည်သူ့တိုင်အောင်သူ့ရင်ထဲတွင်ဒေါသဖြစ်စူပွက်နေသည်ဘန်လိုက်သွားချေးမယ်ဟုတ်လားချေးကြီးပေါ့ဘန်လိုက်မှာကြုတ်ရှည်ရာတွေအများကြီးတကယ်လားတကယ်ပေါ့ကျုပ်ကရိုးရိုးသားသားအလုပ်ကိုစိတ်ဝင်စားတတ်ပါတယ်ဒါဖြင့်တခြားဗန်နိုက်တွေသွားမှာပေါ့ဗန်နိုက်တွေအများကြီးရှိပါတယ်ဒါပေမဲ့တိတ်တော့မမျော်လင့်နေနဲ့ကျုပ်ဝင်ဆိုရင်မင်းတပြားမှရမှာမဟုတ်ဘူးတခုတော့ရှိတယ်ပတ်စံတိတ်လိုလုံးမကလိုရင်တော့ကော်စောအိတ်သမားတွေစီသွားချေးဟုတ်တယ်သူတို့စီဝမ်းမြောက်ဝမ်းသာချေးမယ်ချေးလို့တော့ရတာပေါ့ဒါပေမဲ့မင်းဝမ်းမြောက်ဝမ်းသာဖြစ်မှာတော့မဟုတ်ဘူးသူတို့ယူတဲ့အတိုးနှုန်းကိုကြားရင်မင်းအောင်တက်သေးသွားအောင်မယ်ဒီမှာတငယ်မှာစီးပွားရေးလုပ်ငန်းမှာမယိုးသားရင်မယိုးသားတဲ့လူကဒဏ်ခံရစမြဲပဲမင်းကျုပ်ကတော့မှန်မှန်ကန်ကန်ရိုးရိုးသားသားဆက်ဆံမှုကောင်းပါတယ်ရှင်လူကောင်းတယောက်မဟုတ်လားချမ်းလဲချမ်းသာတယ်အာဏာလဲရှိတယ်အက်ရှလီတို့လိုစကားလက်တို့လိုနိုင်နေတဲ့လူတွေကိုမြေနဲ့ညာလှန်ဆိုင်လုပ်ဖို့မကောင်းပါဘူးအိုးအိုးမင်းကမင်းဒီရတန်းစားတယ်မထဲ့ပါနဲ့မင်းကနှိမ့်နေတဲ့လူမှမဟုတ်ပဲနောင်မှလည်းဘတော်မှမနှိမ့်ဘူးအေးအက်ရှလီကတော့နှိမ့်နေရှာတယ်သူ့နောက်ကတယောက်ယောက်လမ်းညွန်ထိမ့်သိမ့်မပေးနိုင်သေတဲ့အထိဒီလိုပဲနေမှာပဲဒီတော့ကြုတ်ချေးတဲ့ပတ်စံကိုဒီလိုလူမျိုးတယောက်ရဲ့အကျိုးအတွက်သုံးနာမျိုးမဖြစ်စေချင်ဘူးစကားလက်ကနှိမ့်နေတယ်ဆိုရင်တော့ချေးနိုင်နေပေါ့ပြီးတော့မင်းနဲ့ဆိုရင်စွန့်ရဂျိုးနဲ့ပါတယ်စိတ်ဝင်စားစရာကောင်းတဲ့စွန့်စားမှုမျိုးဆိုပါတော့မင်းကမင်းတို့အမျိုးတွေကယောက်ျားရီလိုမျိုးငိုင်းမနေပါဘူးခေဟောင်းကိုလည်းတန်းတာမနေဘူးအတင်းထပြီးရုန်းကန်နေလှုပ်ရှားတယ်ခုဆိုရင်မင်းလဲလူချမ်းသာတယောက်ဖြစ်နေပြီမဟုတ်လားသေတဲ့လူတယောက်ရဲ့အိတ်ထဲကခိုးယူလိုက်တဲ့ပတ်စံရယ်ဒီနယ်အစိုးရစီခိုးလို့ရတဲ့ပတ်စံရယ်ဒီနှစ်ခုအရင်တီးပြီးချမ်းသာနေပြီမင်းလုပ်ခဲ့တာတွေကမစိုးပါဘူးလူတက်ခဲ့တယ်လင်းခိုးခဲ့တယ်ညှူဆွဲခဲ့တယ်လိန်ခဲ့တယ်လဲလှီးခဲ့တယ်ညာတာလေးတွေလောက်ကတော့ပြောလို့တော့ကုံမှာမဟုတ်ဘူးချီကျူးစရာတော့ကောင်းပါတယ်ဒါရီကိုထောက်ရင်မင်းဟာလုံရဲကန်ရဲတဲ့မိမပိုင်းဖြတ်မှုရှိတဲ့မိမဆိုတာထင်ရှားတယ်ဒီလိုမိမမျိုးနဲ့ဆက်ဆံရတာကမလွယ်ဘူးကြုတ်တောင်စွန်သားပြီးမင်းကိုဆက်ဆံရတာဒါပေမဲ့ဘာပဲဖြစ်ဖြစ်ပါလေကိုကိုအားကိုးတဲ့လူတွေကိုကူညီရတာကပျော်စရာကောင်းပါတယ်။ကျုံမစ္စစ်မယ်ရီဝက်တာကိုငွေတထောင်ချေးတယ်။ဘာစာချုပ်မှမပါဘူး။သူ့ဘာလုပ်တလဲ။မုံချင်းလေးတစ်ချင်းနဲ့အလုပ်စားတယ်။ခုသူဘလို့ဖြစ်နေပြီလဲ။မင်းမြင်တဲ့အတိုင်းပဲလေ။သူ့မုတ်ဖို့မှာလူ6ယောက်ငားထားနိုင်ပြီ။သူ့အဖိုးကြီးမစ္စတာမယ်ရီဝက်တာကမုတ်လဲမောင်းတယ်။အင်မတန်ပြင်းတယ်ဆိုတဲ့ဂရီအိုနဲ့ရီနီတောင်မှအလုံးလုံးနေကြပြီသူတို့ဘုရားသူတို့ပျော်လို့ကျင်းနဲ့လို့ဒါမှမဟုတ်တူမိကိုကြည်ဦးမလားလူကြည့်တော့လူတော်စာမရှိဘူးဒါပေမဲ့လူနှစ်ယောက်စာအလုံးလုံးတယ်အေးလေမင်းကြီးငွေမှာစိုးလို့ဒါရီမပြောတော့ပါဘူးရှင်ပြောတာတွေနားထောင်ရတာညီငွေလာပြီညီငွေတမစိတ်တောင်ပြတ်လာပြီစကားလက်ကခက်အေးအေးပြောလိုက်ပြီသူကိုစိတ်အနှောက်အယှက်ဖြစ်ရန်အက်ရှလီအကြောင်းကို
နောက်ထပ်မပြောမိရင်ရည်ရွယ်၍ပြောလိုက်ခြင်းဖြစ်သည်တို့ရရင်ရက်ဘဒလာကတစ်ချက်ရေးလိုက်ကစကားကိုဆက်သည်အဲ့ဒီလိုလူမျိုးတွေကိုကူညီရတာကကူညီရချိုးနဲ့တယ်ဒါပေမဲ့အက်ရှလီလိုလူကိုကူညီရတာကတော့အလကားပဲသူ့လိုလူမျိုးဟာဒီနေ့ခေတ်လိုဘယုတ်ဘရက်ကာလာကြီးမှာဘာမှတန်မှုမရှိဘူးဘာမှလည်းသုံးစားလို့မရဘူးကဘာကြီးဇောက်ထိုးမှုမျိုးဖြစ်ပြီးဆိုရင်သူ့လိုလူမျိုးတွေဟာပထမဆုံးဂျွန်းပြန်ကြတာပဲဂျွန်းပြန်မကြဘဲခံနိုင်ရူးလေဒီလိုလူမျိုးဟာဘဝတိုက်ပွဲကိုတိုက်လဲမတိုက်ဘူးတိုက်လဲမတိုက်တဲ့ဘူးဒီတော့ဘယ်တော့မှရှင်သန်ကြံရင်မှလည်းမဟုတ်ဘူးကဘာကြီးဂျွန်းထိုးမှောက်ကွန်ဖြစ်တာဟာဒါပထမအကြိမ်မဟုတ်ဘူးနောက်ဆုံးအကြိမ်လည်းမဟုတ်ဘူးအရင်တုန်းကလည်းဒါမျိုးဖြစ်ခဲ့ဘူးပြီနောက်လည်းဒါမျိုးတွေဖြစ်နေအောင်ပါပဲအဲ့လိုကဘာကြီးဂျွန်းထိုးမှောက်ကွန်ဖြစ်ပြီဆိုရင်လူတိုင်းဟာအတူတူဖြစ်သွားတယ်ဘသူမှမြင်နေနိုင်နေဆိုတာမရှိတော့ဘူးအဲ့ဒီအခါကျတော့သူကိုယ်ကိုအစကပြန်စားကြရတာခြေဘွားလက်ဖွားကနေစားကြရတာပဲကြိုင်ရင်ဖန်ရင်နဲ့လက်ယုံရည်ကိုအားကိုးကြရတာပဲဒါပေမဲ့အက်ရှလီလိုလူမျိုးတွေကျတော့သူတို့မှာကြိုင်ရင်ဖန်ရင်လည်းမရှိဘူးလက်ယုံရည်လည်းမရှိဘူးလက်ယုံရည်တို့ကြိုင်ရင်ဖန်ရင်တို့မရှိသည့်တိုင်အောင်အသုံးချရတဲ့တက်တီလည်းမရှိဘူးဒီတော့သူတို့ဘာဖြစ်လဲလူအောက်ကျတော့တာပေါ့ကြားလဲကြားတင်တာပဲဒါဟာလောကနေရာမှာတရားပဲဒီလိုလူတွေမရှိရင်လောကကြီးအဖို့ပိုကောင်းတယ်ဒါပေမဲ့ခံနိုင်ရရှိရလူကြံ့ကြံ့ခံနိုင်တဲ့လူမျိုးတွေကတော့အခက်အခဲတွေကိုဖျက်ကျော်လာတာပဲမကြခင်မှာပဲကဘာကြီးဂျွန်းထိုးမောက်ကိုမဖြစ်ခင်ကအခြေအနေမျိုးပြန်ရောက်ကြမှာပဲရှင်လဲဆင်းရဲခဲ့ဘူးတာပဲရှင်ကိုရှင်ဖေကအင်းကနှင်ထုတ်လိုက်တဲ့အခါကျတော့ပတ်စံတပြားမှမရှိဘူးမဟုတ်လားဒီတော့အက်ရှလီကိုရှင်နားလည်ဖို့ကောင်းပါတယ်ကိုချင်းစာဖို့လည်းကောင်းပါတယ်ကြုံနားလေတာပဲသူကဖြေသည်ဒါပေမဲ့ကိုချင်းစာလို့တော့မဖြစ်ဘူးကိုချင်းစာရင်ကြုံလောက်မိုက်တယ်လူဘယ်ရှိတော့မှာလဲဒီရင်းစပြီးစာတော့ကအက်ရှလီရဲ့အခြေအနေဟာကြုံအိမ်ကနှင်းထုတ်ခံရတဲ့အခြေအနေထက်အများကြီးတာတာပဲအ ਨੇ ဆုံးသူ့မှာကူညီမစားမဲ့မိတ်ဆွေအပေါင်းအသင်းတွေရှိတယ်ကြုံမှာဘယ်သူမှကူညီမဲ့သူမရှိဘူးတကောင်ကြွက်ဒါပေမဲ့အဲ့ဒီတော့ကအရှလီဘာလုပ်ခဲ့လဲရှင်ကရှင်ကိုရှင်တိတ်အထင်ကြီးရပဲရှင်နဲ့နှိုင်းလို့တော့ဘဲဖြစ်မလဲသူကရှင်နဲ့မှမတူပဲသူကရှင်လို့အဓမ္မနီးတွေနဲ့ပတ်စံမရှာဘူးသူ့ကိုယ်သူအစွန်းထဲမှာခံနိုင်ဦးရှင်ကတော့ပတ်စံရရင်ဘာလုပ်ရလို့ရလုံးမယ်လူစားပဲတေးလီချဘူးတွေနဲ့လည်းပေါင်းတာပဲရန်ကီတွေနဲ့လည်းပေါင်းတာပဲကိုယ်စိုးရီသမားတွေနဲ့လည်းပေါင်းတာပဲအက်ရှလီကရှင့်လို့မလုပ်နိုင်ဘူးအရှက်တရားအကြောက်တရားရှိတယ်ကိုသိခါကိုရိုသေးတယ်ဒါပေမဲ့မိမတယောက်စီလက်ဖြင့်အကူကြီးတောင်းတာတော့မရှက်တတ်ဘူးနော်အဲ့ဒါမျိုးကြတော့ကိုသိခါလည်းကူမယူသေးတတ်ဘူးနော်သူမတတ်နိုင်လို့အကူကြီးယူတာပဲဒီလိုမယူရင်ဘာလို့ရမှာလဲဒါတော့ကျုပ်ပဲသိမလဲကျုပ်ကကျုပ်လောက်တာပဲကျုပ်ပြောနေတာပေါ့ကျုပ်အိမ်ကနှင်းထုတ်ခံရတော့ငါစပြီဒီနေ့အထိကျုပ်ဘာလုပ်တယ်ဆိုတာကျုပ်သိတယ်သူများတွေဘာလုပ်ရမယ်ဆိုတာကျုပ်မသိဘူးဒါပေမဲ့သူများတွေဘာလုပ်ခဲ့တယ်ဆိုတာကျုပ်သိတယ်ခေကြီးတစ်ခေပြတ်သွားတဲ့အခါကျတော့အခွင့်အရေးတွေပေါ်လာတယ်ဒီအခွင့်အရေးတွေကိုကျုပ်တို့တတ်နိုင်သမျှအသုံးချတယ်တချို့ကရိုးရိုးသားသားအသုံးချတယ်တချို့ကမရိုးမသားအသုံးချတယ်အခုထိလည်းအသုံးချနေကြတော့မယ်အက်ရှလီလိုလူမျိုးတွေကလည်းကျုပ်တို့လိုအခွင့်အရေးရတာပဲဒါပေမဲ့သူတို့ကမယူတတ်တာတော့မတတ်နိုင်ဘူးသူတို့လိုလူမျိုးတွေကထထမြက်မြက်မရှိဘူးစကားလည်းရဲ့ထထမြက်မြက်ရှိတဲ့လူသားလည်းရှင်သန်ကြံရစ်တာစကားလည်းသူ့စကားများကိုကောင်းကောင်းမကြတော့လီတဟူးဟူးတိုက်နေစဉ်မြိုင်းသားရကတတိချန်နယ်တွင်ရက်နေသည့်အက်ရှလီကိုမြင်အောင်လာသည်သူ့ဘေးတွင်ထင်းမုံကြီးကဟီးလျက်သူ့ကိုကြော်ကြည့်နေသည်နိုင်ငံခြားစကားလုံးတစ်ခုကိုရွတ်ပြကကဘာကြီးပျက်စီးတော်မည်ဟုပြောသွားသည်ထိုစဉ်ကသူ့စကားကိုစကားလက်ကောင်းကောင်းနားမလဲယခုမူထိတ်လန့်တလို့လို့ဖြစ်လာသည်ရင်ထဲကမောလာသည်ဘာဖြစ်လို့လဲတခါတော့ကလည်းအက်ရှလီကပြောခဲ့ဘူးလေဆိုသမ်းပါဦးဘာတဲ့လေ
မြိုင်သားရမှာတော့ကစကားလက်ကိုပြောဘူးတဲ့ဖျားသခင်တွေရဲ့နေဝင်ချိန်ရောက်ပြီတဲ့ကဘာကြီးပြက်ချိန်ရောက်ပြီတဲ့ပြီးတော့ဘာဆိုလားအော်တန်ဝိတကတ်ကိုပြောတာလားရပ်ပါတလာကြီးမျက်လုံးများကစိတ်ဝင်စားမှုဖြင့်တောက်ပါထက်တန်လာသည်ပြီးတော့ဘာဖြစ်သည်လဲတည်တည်ချာချာတော့မမှတ်မိတော့ပါဘူးစကားလက်ကလည်းဂယုတစိုက်နားမထောင်မိဘူးဒါပေမဲ့သဘောကတော့ရှင်ပြောတဲ့သဘောမျိုးပဲအားကောင်းတဲ့လူတွေသာရှင်ကျန်ရစ်ပြီးအားနည်းတဲ့လူတွေကလွင့်ဆင်သွားကြမယ်တဲ့အော်ဒါဖြင့်သူလည်းတည်တာပဲအေးလေတီတော့ပူဆိုးတာပေါ့သူတော်တော်များများဟာဒီတရားကိုမသိကြဘူးနောင်လဲသိမှာမဟုတ်ဘူးသူတို့ရဲ့စီးစိမ်ချမ်းသာတွေပျော်ရွှင်မှုတွေဟာဘယ်ပြောက်သွားသလဲဆိုတာစဉ်းစားပြီးတသားသာဖြစ်နေကြတယ်စိတ်ထဲမှာကြိတ်ပြီးခံစားနေကြတယ်ဒါပေမဲ့ Ashley ကတော့တည်တာပဲသူလွင့်ဆန်သွားပြီဆိုတာသူ့ဘာသာသူတည်တာပေါ့ဟွန်းလွင့်ဆန်မသွားပါဘူးစကားလည်းအသက်နဲ့ခန္ဓာမြဲနေသည်မြသူလွင့်ဆယ်မသွားရဘူးရက်ဘတ်လာကသူ့ကိုတိတ်ဆိတ်စွာကြည့်နေသည်ညိုမောင်သည့်သူ့မျက်လုံးသည်ချောမွေးလျက်ရှိသည်ဒီမှာစကားလည်းအတ္တလန်နာကိုလာတော့ကမင်းတက်ခွဲစားမှာလာလို့ဖို့ခေါ်တော့ကအရှလေးကဘလို့သဘောတူပြီးလိုက်လာတာလဲမလိုက်ဘူးလို့အကြောက်ကံမငြင်းဘူးလားဖေဖေအတုပဘီးခါစားတွင်ထိုအကြောင်းကိုအရှလီနဲ့စကားပြောခဲ့ရသည်ကိုစကားလည်းအမှတ်ရသည်တို့ရရင်စိတ်ထဲမှာဖြောက်ပြက်ပြစ်လိုက်သည်ဟွန်းမငင်းပါဘူးစကားလည်းကတစ်ခွဲဆက်ကိုဦးစီးလုံနေတဲ့ဂျွန်ဆင်ကိုမယုံဖရင့်ကလည်းသူ့ကုံတိုင်းနဲ့သူ့အလုံများနေတဲ့အတွက်စကားလည်းကိုအကူအညီမရဘူးပြီးတော့အဲလာကလည်းမွေးတော်မယ်ဒါကြောင့်စကားလည်းကိုကူညီတဲ့အနေနဲ့လိုက်ခဲ့ပါလို့ခေါ်တယ်သူ့ဝမ်းသာအားရကူညီခဲ့တာပဲမိန်းမတွေဟာတော်တော်ပြည့်ရင်များတာပဲဒီနည်းနဲ့ Ashley ကိုမျှခေါ်လာခဲ့တယ်ပေါ့ဟုတ်လားခုတော့မင်းရှိစေခြင်းတဲ့နေရာမှာသူရှိနေပြီပေါ့သူခင်ဗျာတနာပါတယ်ကွယ်မင်းဆက်မှာလုံနေတဲ့ထောင်ကြကြီးတွေတန်ချေချင်းခက်ခံထားရတယ်လို့သူခင်ဗျာတန်ရောစဉ်ဂျိုးတွေနဲ့အနာအဖွဲခံနေရရှာတယ်အေးလေမင်းတို့နှစ်ယောက်ကိုယ်စိတ်နှစ်ပါးချမ်းသာပါစေလို့ကျုပ်စူတောင်းပါလေ။ဒါပေမဲ့ခက်စောစောကကျုပ်ပြောခဲ့တဲ့အတိုင်းပဲမင်းရဲ့မိမဆန်တဲ့အကြံစီတွေအကောင်အထည်ဖော်ဖို့ကျုပ်ကတော့နောက်ထပ်တစ်ပြားမှမချေးတော့ဘူးနော်။တော်တော်လေတဲ့တငယ်မပဲ။လှေနဲ့နှစ်ဖက်နင်းထားတယ်။စကားလည်းဒေါပွားသွားသည်။စိတ်လည်းပြက်သည်။မြို့လေကောင်တွင်မြေကွက်တစ်ကွက်ဝင်ပြီးတစ်ဆိုင်တစ်ဆိုင်ဖွင့်ပြီးထိုအတွက်ရပ်ပဒလာထံမှငွေချေးမီကိုစိတ်ကူးထားခဲ့သည်ရှင်ပဆန်ချေးမှကျွန်မအလုပ်လုပ်လို့ရမှာလေလားစကားလက်ကပြောသည်ကျွန်မမှာပဆန်ရှိတယ်ဂျူနီဦးစီးတဲ့ဆက်ကအမျက်တွေရနေတာအများကြီးဒါရီမကသေးဘူးအပေါင်ခံလို့ရတဲ့အတိုးတွေလည်းရှိတယ်ဒါရီမကဘူးသိကျင်သေးလားသိကျင်ပြောလိုက်အောင်မယ်တရားမဝင်လုပ်တဲ့အလုပ်ကရတဲ့ငွေတွေလည်းရှိတယ်သိပြီလားကျုပ်ကြားပါတယ်မင်းတတော်လဲတဲ့မိန်းမပဲအာကိုရမဲတဲ့ကပလီမုတ်ဆိုးမတွေမိဘမဲ့ကလေးတွေပညာမတတ်တဲ့လူတွေကိုတော့မရှောင်ဘူးဒါပေမဲ့ကျုပ်တခုပြောချင်တဲ့စကားလဲမင်းမနေနိုင်လို့ခိုးရင်စင်းရဲတဲ့လူမွေးတဲ့လူတွေစီကမလုပ်ပါနဲ့ချမ်းသာတဲ့လူတွေစီကခိုးပါချမ်းသာတဲ့လူတွေစီကခိုးတာကကိစ္စမရှိဘူးခိုးကောင်းပါတယ်ရော်ဘင်ဟူဒ်ခစ်ကလေးကဒီနေ့အထိဒီလိုခိုးတာမျိုးဟာအကျင့်ပြတ်တယ်လို့မခေါ်ဘူး။နတ်လူသာရုခေါ်ပါတယ်။ခိုးခြင်းရင်လူချမ်းသာတွေစီကခိုးပါ။မရှိစင်ရဒုက္ခိတတွေစီကဘာဖြစ်လို့ခိုးရတာလဲ။ရှင်းပါတယ်။တတိယစီကခိုးရတာအနေများတယ်။ခက်လဲခက်တယ်။ဒီတော့အနေလည်းမရှိလွယ်လဲလွယ်တဲ့စင်သားစီကပဲခိုးတာပေါ့။ရပ်ဘတ်လာကအတန်မထွက်အောင်ရဲသည်။သူ့ပခုံးများလှုပ်နေသည်။မင်းတော်တော်လေပြီတော်တော်ဖြောင်ကြတယ်မိမ့်မလေပဲသူ့ကိုမိမ့်မလဲတဲ့စကားလက်ဆက်ဆက်ခါနာသည်
မိမလဲမဟုတ်ဟုစိတ်ထဲကအကြောင်းကံညင်းသည်မိမလဲမဖြစ်ချင်းသူဖြစ်ချင်းသည်ကဂုံတရရှိအမျိုးသမီးစကားလက်မိမိကိုမြင်ရောင်သည်ဝှစ်စုံတရွှန်းရွှန်းပန်ပေါင်းနန်းသာအိတ်ကအနံ့သတင်းသင်လက်ချောင်းများကနုနယ်သည့်တိုင်သူတပါအကျိုးဆိုလင်မငင်းမညူလှုပ်ပေးတတ်သည်အာလုံးကချစ်သည်လေးစားသည်ကြည်ညိုသည်သူကြတော့ဤသို့မဖြစ်စကားလက်ရင်ထဲတွင်နင့်ကနေဖြစ်သွားသည်ရှင်စကားလက်စိတ်ဆင်းရဲအောင်တရီးရီညင်းနေတာလားစကားလက်အတန်ကနွမ်းလျားလျက်ရှိသည်မရပါဘူးစကားလက်ကိုဒီလိုလှုပ်လို့အပိုပဲဟုတ်ပါတယ်ဒီခေတ်မှာစကားလက်ဟာတိတ်ခါမရှိတော့ဘူးအရှက်အကြောက်လည်းမရှိတော့ဘူးဒါဟုစကားလက်သိပါတယ်မိမိစကားလက်ကိုဖြစ်စေချင်တာတမျိုးစကားလက်ဖြစ်လာတာတမျိုးဒါပေမဲ့စကားလက်ဘာတတ်နိုင်မှာလဲစကားလက်ဒီလိုမလှုပ်လို့ဘယ်လိုလှုပ်ရမှာလဲဒီခေတ်ကြီးမှာအကျင့်စာရိတာကောင်းနေရင်တိတ်ခါရိစောင့်ထိန်နေရင်စကားလက်ဘာဖြစ်မလဲစကားလက်သားလေးရောမြိုင်သားရောစကားလက်တို့တွေဘာဖြစ်မလဲအားလုံးငတ်သိကုန်မှာပေါ့ဟုတ်ပါတယ်အကျင့်စာရိတာကောင်းတဲ့နဲ့တိတ်ခါကိုထိမ့်သိမ့်တဲ့နဲ့ဆိုတာမှန်ပါတယ်ဒါပေမဲ့ဒီခေတ်ကြီးမှာဒါတွေကိုစကားလက်မစင်းစားကြံသေးဘူးဘူကြီးဘက်တလားယုံလည်းမယုံကြံသေးဘူးစကားလက်သာရိုးသားနေရင်တိတ်ခါတွေစောင့်နေရင်စကားလက်တို့အိမ်ဟာအခုလောက်ဆိုဂျိုနာလက်ထဲရောက်နေလောက်ပြီစကားလက်တို့တွေလည်းလမ်းပေါ်မှာရောက်နေရပြီစကားလက်သာယူသားနေရင်သဘောကောင်းနေရင်ဖရင့်ကိုမရအရာမမြူခဲ့ရင်စကားလက်တို့တောင်းစားရတဲ့ဘဝရောက်နေပြီဟုတ်တယ်စကားလက်ဟာမိမ့်မလဲဖြစ်ခြင်းဖြစ်မယ်လူလေလူကောက်ဖြစ်ခြင်းဖြစ်မယ်စကားလက်တသက်လုံးတော့လူလေလူကောက်မဖြစ်ပါဘူးဘူကြီးဘက်တလားဒီအချိန်မှာစကားလက်အနေနဲ့ဒီလိုပဲလုပ်ရမှာပဲဒီလိုမလုပ်ရင်ဘယ်လိုလုပ်ရမလဲဘလို့လုံနေရမှာလဲစကားလက်သိပါတယ်စကားလက်ဟာဝင်းတွေအပြည့်တင်လာတဲ့လှေကြီးကိုမုံတိုင်းထဲမှာလှော်ခတ်ဖို့ကြိုးစားနေရတယ်ဆိုတာစကားလက်နားလဲပါတယ်စကားလက်မှာဒုက္ခတွေတောကတွေများလုံးတဲ့အခါကျတော့ဒီလှေကိုမနစ်အောင်ရေပေါ်ပေါ်နေအောင်မနှဲလုံနေရတယ်ကျန်တာတွေကိုဂယုမဆိုင်နိုင်တော့ဘူးအရေးမကြီးတဲ့ဟာတွေအကျင့်စာရိတ္တတို့ယဉ်ကျေးမှုတို့ပေါင်းတဲ့ဆက်ဆံရေးစားရဲမရှိရင်လဲနေလို့ထိုင်လို့ဖြစ်တဲ့အရာတွေကိုဂယုမဆိုင်နိုင်တော့ဘူးသင်မောနစ်တော့မဲလို့ထင်အရေးမကြီးတဲ့အရာတွေကိုရေထဲပစ်ချခဲ့ရတယ်မဟုတ်လားစကားလက်မှာလဲဒီအတိုင်းဖြစ်နေတယ်ကိုသင်မောနစ်မလားလို့တထိတ်ထိတ်နဲ့နေရတဲ့အချိန်မှာအရေးမကြီးဘူးလို့ထင်တဲ့ပစ္စည်းမှန်သမျှကိုရေထဲပစ်ချခဲ့ရတယ်အရေးမကြီးဘူးလို့ထင်ရမယ့်အရာတွေဆိုတာဘာလဲဂုံတို့တိတ်ခါတို့အမှန်တရားတို့မြင့်မြတ်ခြင်းတို့တနာကျင်နာခြင်းတို့ဆိုတဲ့အရာတွေကိုဘေးချိတ်ခဲ့ရတယ်ဆိုပါတော့ရဘတလာကခက်ဆိုင်ဆိုင်စဉ်းစား၍ပြောနေသည်မင်းပြောတာလည်းဟုတ်ပါတယ်လေတင်မော်ဒစင်နစ်ခါနီးမှာဒါရီယာတိတ်အရေးမကြီးပါဘူးဒါပေမဲ့မင်းပဝင်းကျင်ကမိတ်ဆွေတွေကိုကြည်စမ်းဘယ်ပစ္စည်းကိုမှရေထဲပြစ်မချခဲ့ဘဲနဲ့တင်မော်ကိုစိတ်ကန်းအယောက်ပဲကင်လာတဲ့လူတွေလည်းရှိတာပဲမဟုတ်လားတချို့ကြတော့လေဘယ်ပစ္စည်းကိုမှမပြစ်ချဘဲအလံမလဲပဲကြည်ကြည်နဲ့နဲ့ကြီးတင်မောအမြုပ်ခံသွားတဲ့လူတွေလည်းရှိတာပဲမဟုတ်လားအိုးသူတို့ကိုထည့်ပြောမနေပါနဲ့ဒါကတသက်မဲ့ယူတာအယူထတာစကားလက်ကခက်သွက်သွက်ပြောသည်ဘာအမှားဖြစ်ဖြစ်နောက်မှပြန်ပြင်လို့ရတယ်စကားလက်ပတ်စံချမ်းသာလာတဲ့တနေ့မှာစကားလက်ကောင်းကောင်းမွန်မွန်တည်တည်ကြည်ကြည်နေပြမယ်ရှင်ကြိုက်တယ်လို့နေပြပါမယ်စကားလက်ရဲ့ရင်ထဲကကောင်းချင်တဲ့စိတ်ကလေးဟာပြောင်းမသွားသေးပါဘူးကြံပါသေးတယ်အဲ့ဒီအခါကျတော့စိတ်ကောင်းရှိအောင်ပြန်မွေးနိုင်တဲ့အခြေအနေရောက်မှာပါစိတ်ကောင်းရှိအောင်ပြန်မွေးနိုင်တဲ့အခြေအနေကိုရောက်မယ်ဆိုတာဟုတ်ပါတယ်ဒါပေမဲ့ပြန်မွေးလို့မရတော့ဘူးစကားလက်ရဲ့သင်မောဘောကရည်ရဲပစ်ချခဲ့ပြီးတဲ့ပစ္စည်းကိုပြန်ဆဲဖို့မလွယ်တော့ဘူးဆဲလို့ရသည့်တိုင်အောင်အဲ့ဒီပစ္စည်းဟာမကောင်းတော့ဘူးပြင်လို့မရအောင်ပျက်စီးသွားပြီခုမင်းသင်းမောဘော်ကပစ်ချခဲ့တဲ့ဂုံတို့တိတ်ခါတို့ကောင်းမြတ်ခြင်းတို့
ကျနာချင်းတို့ဆိုတဲ့ပစ္စည်းတွေကိုမင်းပြန်ဆယ်နိုင်တဲ့အခြေအနေရောက်ပြီးပြန်လဲဆယ်ပြီးဆိုတဲ့အခါကျတော့ဒီပစ္စည်းတွေဟာကောင်းတော့မှာမဟုတ်ဘူးပင်လေရီထီလို့ငါကအကောင်းပဂရီအတိုင်းပြန်မရတော့ဘူးရဘတ်ဒလာကရုတ်တရက်ထားပြီးအုတ်ထုတ်ကိုကောက်ကင်ပြီးပြန်တော့မလို့လားပြန်မယ်မင်းလည်းရင်ဖွင့်ရတာကျင်းနဲ့လောက်ရောပေါ့မင်းမသာမင်းဒီလိုမျောလင်းချက်ကလေးနဲ့နေတာကောင်းပါတယ်။တော်တော်ကြာကြုတ်ပြောလို့စိတ်ပြက်သွားမှပူဆိုးနေအောင်မယ်။ရဘတ်ဒလာကခလေးကိုငုံကြည့်ပြီးလက်ချောင်းကလေးတစ်ချောင်းကိုခလေးလက်ထဲသို့ထည့်လိုက်သည်။ဖရင်ကသူ့သမီးလေးကိုတိတ်ချက်မှာပဲနော်။အမေသူ့အသေးပဲ။ခလေးရှည်ရဲ့အတွက်ရောစီစဉ်ပြီးရောပေါ့။စီစဉ်ပြီးပါပြီ။ယောက်ျားတွေကသားသမီးနဲ့ပတ်သက်လိုက်နည်းနည်းကိုအဖြစ်သေးတယ်။ဒါဖြစ်သူ့ကိုပြောလိုက်ပါ။ရဘတ်ဒလာကရုတ်တရက်ပြောသည်။သူ့မျက်နှာထားကခက်ထန်ထန်။ခလေးရှိရဲ့အတွက်ချောချောမောမောဖြစ်စေခြင်း။ညာညာတိတ်ပြီးအပြင်မထွက်ပါနဲ့လို့။ရှင်းပါဦးဆိုလိုတာလေ။ကျုပ်စကားရှင်းပါတယ်။အပြင်မထွက်ပါနဲ့လို့သာပြောလိုက်ပါ။ရှင်ကဘာမှမသိညာမှမသိဖရင်ကပဲ။အော်တော်တော်ခက်ပါလားခလေးမရဲ့။ရဘတ်ဒလာကတဟားဟားရဲ့သည်။မိမတွေနဲ့ပွေတယ်လို့ပြောတာမဟုတ်ဘူး။အော်ဖရင်ရဘတ်ဒလာကရဲ့ရင်ဖြစ်လေကားတဲ့များတခြားစဉ်းသွားသည်။ဟုတ်ကဲ့ပြီးပါပြီကျေးဇူးများကြီးတင်ပါတယ်။